အားလုံးမင်္ဂလာပါမစ္စတာအပ်တူဒိတ်မှတူစုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအလေးမစားခဲ့လိုက်ကင်ဆပ်စခရိုက်လို့ဖုံးမမိကြပါနဲ့ဒါဆိုရင်ဆက်လိုက်ကြအောင်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအလေးကတော့ DJI Mavic 2 Pro ကဘာကြောင့်အကောင်းဆုံးဖြစ်နေသည်လဲဆိုတဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ Mavic 2 Pro ကထွက်လာကြတဲ့ကသူကကျွန်တော်တို့တော်တော်များများကူညီခဲ့ပါတယ်။သူရဲ့ အဲ့ဒါကအကောင်းဆုံးတော့မဟုတ်ပါဘူး။ဖန်နန်4ကရှာပါအီမေ့ချ်ပါရှိပေမဲ့ Mavic 2 Pro ရဲ့ပေါ်တဘီလီတီကဘယ်ဟာမဆိုဘူး996ရှိပါတယ်။ကျွန်တော်တို့ပေါ့။ဘာကြောင့်လဲဆိုတော့အကောင်းဆုံးတော့ကမိတ်ဆွေကိုယ်တိုင်ပိုင်ဆိုင်တဲ့ drone ပဲဖြစ်ပါတယ်။Mavic 2 Pro ရဲ့ battery life ကလည်းအရင်ကောင်းပါတယ်။အဲ့ဒါက25 to 24 minutes in ကဘာနဲ့တူလဲဆိုတော့မိတ်ဆွေလိုအပ်တမရကိုရိုက်ကူးဖို့အတွက်အချိ
experience ရပြောမယ်ဆိုရင် Phantom 4ထပ်ပိုကြီးနေတာကိုသိရပါတယ်ကျွန်တော်အထင်တော့အဲ့ဒါက aerodynamics ကြောင့်ဖြစ်လောက်ပါတယ်ဘာကြောင့်လဲဆိုတော့ Phantom 4ကအကောင်ကြီးတော့ Mavic 2 Pro ထပ်ပိုပြီးလေကိုတိုက်ခတ်ရတာပေါ့အဲ့ဒါကြောင့်အဲ့ဒါကပိုပြီး stable ဖြစ်တယ်လို့ခန်းစားရတာပေါ့ပြီးတော့သူ့ရဲ့အရွယ်စားကလည်းအနီးက shot တွေရိုက်တဲ့အခါကျရင်ပိုပြီး safe ဖြစ်တယ်လို့ခန်းစားရပါတယ်ပြီးတော့ကျွန်တော် hyperlapse အကြောင်းကိုပြောရသေးပါဘူးအရင်တုန်းက hyperlapse တွေကလူသိများပါတယ် hyperlapse က drone နဲ့မှပါတဲ့ automated feature ဆိုတာကိုတော့လူတွေမသိကြပါဘူး DJI က hyperlapse ကိုလွဲကူချေပြီးလူတွေအကောင်လုံးအသုံးပြုဖို့အတွက် hyperlapse ကို automated ဖြစ်အောင်လုပ်လိုက်တာပဲဖြစ်ပါတယ်အခုဆို Mavic 2 Pro ရဲ့ hyperlapse ရိုက်နိုင်တဲ့အစွမ်းကအကောင်လုံးလွဲကူချေပြီးဘယ်သူမှမစိုးရိုက်ကူးနိုင်အောင်လုပ်ပေးခဲ့ပါတယ်ကဲဒါဆိုရင်ဒီ drone ကဘာတွေကိုလုံးဆောင်နိုင်လဲဆိုတာကိုသိရဖို့အတွက် edits အချို့လေးတွေလုပ်ထားပါတယ်ကြည့်လိုက်ကြအောင်အဲ့ဒါက single photo တွေကိုလည်းကောင်းကောင်းမွန်မွန်ရိုက်ကူးနိုင်ပြီးတော့အဲ့ဒါတွေရဲ့ quality ကလည်းအရင်ကကောင်းမွန်ပါတယ်20 megapixel camera တွေကအရင်မိုက်တဲ့ပုံတွေကို capture လုပ်နိုင်ပါတယ် Mavic 2 Pro ကအရင်ကောင်းမွန်တဲ့ equipment တစ်ခုပဲဖြစ်ပါတယ်ကျွန်တော်ဒီ drone လေးနဲ့အချိန်တွေတော်တော်များများရှိခဲ့ပါတယ်ပြီးတော့သူကအမြင်နဲ့ကျွန်တော်အတွက်ရှိခဲ့ပါတယ်အဲ့တော့သူ့လောက်ကိုသူလုံးနိုင်တဲ့အစွမ်းလည်းရှိပါတယ်ကျွန်တော်အမြင်ရဆိုရင် Mavic 2 Pro ကသူနဲ့မလိုက်အောင်ကိုလုံးနိုင်စွမ်းရှိပါတယ် Mavic 2 Pro ကအရန်ကောင်းမွန်တဲ့ drone လေးပဲဖြစ်ပါတယ်မိတ်ဆွေတို့ဗာထင်လန်းကို comment ထဲမှာရေးလိုက်ပါ like and subscribe လို့မှမေ့ကြပါနဲ့ဒါဆိုရင်နောက်ထပ် video မှာပဲတွေ့ပါတော့မယ်